I'll talk to you later. ငါမင်းကိုနောက်မှပြောမယ် I'll talk to you later. ငါမင်းကိုနောက်မှပြောမယ် I've got to get going. ငါတွားရမယ် I've got to get going. ငါတွားရမယ် I'd better run. ငါပြေးရင်ကောင်းမယ် I'd better run. ငါပြေးရင်ကောင်းမယ် I'll see you around. ငါမင်းကိုပြန်တွေ့မယ်နော် I'll see you around. ငါမင်းကိုပြန်တွေ့မယ်နော် I'll catch you later. ငါမင်းကိုနောက်မှတွေ့မယ် I'll catch you later. ငါမင်းကိုနောက်မှတွေ့မယ် Until we meet again. ငါတို့ပြန်မဆုံမချင်းနော် Until we meet again. ငါတို့ပြန်မဆုံမချင်းနော် Keep in touch. အဆက်အသွယ်မပြတ်စေနဲ့ Keep in touch. အဆက်အသွယ်မပြတ်စေနဲ့ We should meet again. ငါတို့ပြန်ဆုံတင့်တယ် We should meet again. ငါတို့ပြန်ဆုံတင့်တယ် It was nice meeting you. တွေ့ရတာဝမ်းသာပါတယ် It was nice meeting you. တွေ့ရတာဝမ်းသာပါတယ် Take care. ကြည့်စိုက်ပါ Take care. ကြည့်စိုက်ပါ I like Chinese food. ငါတရုတ်အစားအစာကိုကြိုက်တယ် I like Chinese food. ငါတရုတ်အစားအစာကြိုက်တယ် I love dogs. ငါခွေးတွေကိုချစ်တယ် I love dogs. ငါခွေးတွေကိုချစ်တယ် I don't like him. ငါသူ့ကိုမကြိုက်ဘူး I don't like him. ငါသူ့ကိုမကြိုက်ဘူး Do you like football? မင်းဘောလုံးကိုနှစ်သက်လား Do you like football? မင်းဘောလုံးကိုနှစ်သက်လား I'm crazy about pizza. ငါပီဇာကိုအယူမူဖြစ်တယ်ငါပီဇာကိုတိတ်ကြိုက်တယ် I'm crazy about pizza. ငါပီဇာကိုအယူမူဖြစ်တယ်ငါပီဇာကိုတိတ်ကြိုက်တယ် I'm craving something to eat. ငါတခုခုစားချင်နေတယ် I'm craving something to eat. ငါတခုခုစားချင်နေတယ် I don't care about your opinion. မင်းရဲ့ထင်မြင်ချက်ကိုငါကြည့်မဆိုင်ဘူး I don't care about your opinion. မင်းရဲ့ထင်မြင်ချက်ကိုငါကြည့်မဆိုင်ဘူး I care about you a great deal. ငါမင်းကိုအများကြီးကြည့်ဆိုင်ပေးပါတယ် I care about you a great deal. ငါမင်းကိုအများကြီးကြည့်ဆိုင်ပေးပါတယ် I loathe the sight of you. မင်းကိုမုန်းတယ် I loathe the sight of you. မင်းကိုမုန်းတယ် I'm fond of Italian music. ငါကအီတလီဂီတကိုဝါသနာပါတယ် I'm fond of Italian music. ငါကအီတလီဂီတကိုဝါသနာပါတယ် I can't stand these people. ဒီလူတွေကိုငါတီးမခံနိုင်ဘူး I can't stand these people. ဒီ
ဒီလူတွေကိုငါတီးမခံနိုင်ဘူး I hope we win the tournament this year. ဒီနှစ်ပြိုင်ပွဲမှာအနိုင်ရမယ်လို့မျှော်လင့်ပါတယ် I hope we win the tournament this year. ဒီနှစ်ပြိုင်ပွဲမှာအနိုင်ရမယ်လို့မျှော်လင့်ပါတယ် I hope so too. ငါလည်းဒီလိုပဲမျှော်လင့်တာပဲ I hope so too. ငါလည်းဒီလိုပဲမျှော်လင့်တာပဲ What do you want to do for Christmas this year? ဒီနေ့ခရစ်စမတ်မှာနေပါလို့ချင်လေ What do you want to do for Christmas this year? ဒီနေ့ခရစ်စမတ်မှာနေပါလို့ချင်လေ I wish it would stop raining. ငါမိုးမရွာစေချင်ဘူး I wish it would stop raining. ငါမိုးမရွာစေချင်ဘူး I was thinking about going to that new place. အဲ့ဒီနေရာတစ်ကိုတွားဖို့စိတ်ကူးထားတယ် I was thinking about going to that new place. အဲ့ဒီနေရာတစ်ကိုတွားဖို့စိတ်ကူးထားတယ် I want to be a doctor. ငါဆရာဝန်ဖြစ်ချင်တယ် I want to be a doctor. ငါဆရာဝန်ဖြစ်ချင်တယ် I trust that all will be okay. အားလုံးအဆင်ပြေမယ်လို့ယုံကြည်ပါတယ် I trust that all will be okay. အားလုံးအဆင်ပြေမယ်လို့ယုံကြည်ပါတယ် I believe things will get better. အရာတွေပိုကောင်းလာမယ်လို့ယုံကြည်ပါတယ် I believe things will get better. အရာတွေပိုကောင်းလာမယ်လို့ယုံကြည်ပါတယ် I hope she feels better. သူမပိုကောင်းလာမယ်လို့မျှော်လင့်ပါတယ် I hope she feels better. သူမပိုကောင်းလာမယ်လို့မျှော်လင့်ပါတယ် Their only desire is for a new home. သူတို့ရဲ့တခုတည်းသောဆန္ဒကအိမ်အတစ်အတွက်ပါ Their only desire is for a new home. သူတို့ရဲ့တခုတည်းသောဆန္ဒကအိမ်အတစ်အတွက်ပါ He's the best hope for the team. သူကအတင်းအတွက်အကောင်းဆုံးမျှော်လင့်ချက်ပါ He's the best hope for the team. သူကအတင်းအတွက်အကောင်းဆုံးမျှော်လင့်ချက်ပါ I keep hoping that things will get better. ပုံမကောင်းမွန်လာမယ်လို့မျှော်လင့်ပါတယ် I keep hoping that things will get better. ပုံမကောင်းမွန်လာမယ်လို့မျှော်လင့်ပါတယ် I have to have that car. ငါအဲ့ဒီကားရှိကိုရှိမှရမယ် I have to have that car. ငါအဲ့ဒီကားရှိကိုရှိမှရမယ် I need to be alone. ငါတယောက်တည်းနေဖို့လိုတယ် I need to be alone. ငါတယောက်တည်းနေဖို့လိုတယ်